အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဖြောပြပေးတော့မယ့်အားလေးကတော့ကျွန်တော်တို့ Kiwi Soda ဖြော်လေးဖြစ်ပါတယ်ကျွန်တော် Kiwi Soda ကိုဖြော်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီ Kiwi အရေးပလင်းလေးပေါ့နော် Kiwi strap ပလင်းလေးတော့လိုပါမယ်ပြီးရင်ကျွန်တော်တို့တခြားရေးလုပ်မယ်ပြီးရင်ကျွန်တော်ဒီ Soda pot soda လုပ်မယ်ဒီ pot soda လေးကကျွန်တော်တို့ဒီကဲစိတ်ထားပြီးတော့မှဖြော်လို့ရှိရင်ပို့ပြီးတော့မှပိုကောင်းပါတယ်တောက်ရတာလည်းပိုရတာရှိရဲ့အဲဒါဆိုတော့ကျွန်တော်တို့ဒီ soda တစ်ပတ်ဖြော်တော့မယ်ဆိုရင်ကျွန်တော်တို့ရဲ့ဒါမီလီချိန်ခွက်လေးနဲ့လိုရမယ်ဒါမီလီချိန်ခွက်လေးနဲ့ချိန်မယ်ပြီးရင်ကျွန်တော်တို့ soda ထည့်မယ်တခြားထည့်မယ်ရေခဲထည့်အဲ့လိုမျိုးစဉ်းစားတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဖြော်တော့မယ်ဆိုရင်ကျွန်တော်တို့ကအသီးစီကိုကျွန်တော်30လောက်ထည့်ပါမယ်ဒီနောက်မှာမီလီချိန်ခွက်လေးမှာဒီမှာမီလီရက်ကလေးပါပါတယ်အဲမီလီရက်လေးတွေနဲ့30ပြည့်အောင်ထည့်ပါမယ်တဝက်ဆိုရင်ဒါ30 20နဲ့40ကြာတဝက်30ပါဒီတော့30မီလီထည့်ပါမယ်ဒီနေ့မှာတော့ရှိတ်ကမလိုတော့ပါဘူးကျွန်တော်တို့ကဒီတခါရင်ကိုရောင်းမဲ့ခွက်ကလေးနဲ့တခါရင်ဆောင်းထည့်လိုက်ပါမယ်ထည့်ပြီးတော့ရင်ကျွန်တော်တို့ကဒီ pot soda ကိုဖောက်အောင်မှာဖြစ်ပါတယ်ဒါကိုအခုတော့ကျွန်တော်ဖောက်ပြီးသားဆိုဒီဖောက်ပြီးသားကိုကျွန်တော်တို့ကလေလုံအောင်ကျွန်တော်တို့ကတိုင်းဆဲမှာဖြစ်ပါတယ်ဒါမျိုးလေးတွေပုတ်ပြီးတော့ထားလိုက်ရတယ်ဒါအခုကျွန်တော်ဖောက်လက်စဘူးနေနဲ့တော့ပြမှာဖြစ်ပါတယ်ဒီ pot soda တဘူးကိုတော့ဒီလိုဖြော်ရည်နှစ်ခွက်ဖြော်လို့ရပါတယ်အဲ့တော့အခုကျွန်တော်ကတဝက်ကျန်လေးရဖြစ်တဲ့အတွက်ဒီခွက်ထဲကိုကျင်းရင်းနဲ့ကျွန်တော်ထည့်လိုက်ပါမယ်မီလီနဲ့အတိအကျပြောရင်ကျွန်တော်တို့160လောက်ထည့်ရပါတယ် pot soda တစ်ခွက်ကိုကျွန်တော်တို့ကျင်းပြီးထည့်ပါမယ်ကျင်းထည့်ပြီးကျွန်တော်တို့တခြားရေက20လောက်ထည့်ပါမယ်စပန်းကို30ထွက်တဲ့ကျွန်တော်နှစ်ပန်းနှိပ်လိုက်တယ်20ပြီးရင်ကျွန်တော်တို့ဒီကျန်တဲ့ဟာကိုဆက်ထည့်ပါမယ်ဒီမှာကျွန်တော်ပြောလို့ပဲ160ဝန်းကျင်ပဲထည့်လိုက်ပါမယ်ထည့်ပြီးတော့ပြီဆိုရင်ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့ခါတိုင်းကျန်တဲ့လက်တီးဖြော်တဲ့ပုံစံမျိုးတွေလို့တခြားမရှိတ်တွေလို့ဒီရှိတ်ကိုင်းနဲ့ထည့်ပြီးရှိတ်ချမျိုးပါဒီဇုံးလေးနဲ့အသားလေးမှုပေးလိုက်ပါတချို့အလှဖြော်ခြင်းလို့ရှိရင်ကျွန်တော်တို့တက်လွာကြီးထည့်ပြီးတော့မှလေယာဆိုတာဆိုပြီးဖြော်ကြရှိပါတယ်နောက်ပိုင်းကျရင်တော့ကျွန်တော်အဲ့ပုံစံလေးဖြော်ပြပေးတော့ပါမယ်အခုတော့ကျွန်တော်တစ်ခါတည်းမှုလိုက်ပါတယ်ကောင်းတာတော့တစ်ခါတည်းမှုပေးလိုက်တာကောင်းပါတယ်ကန်ဆာမှာရောက်လို့ယူသွားလို့အိမ်ရောက်လို့တောက်တဲ့ခါကျရင်တကြားတက်ဆိုတာကြီးကတက်ဆိုရင်မချိုတာမျိုးမပြင်းတာမျိုးအဲ့လိုမျိုးဖြစ်တတ်ပါတယ်အဲ့ဒါမကို့ချိုရမကောင်းဘူးဆိုပြီးဖြစ်တတ်ပါတယ်ကျွန်တော်တို့တစ်ခါတည်းမှုပေးလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကရေခဲကိုဒီလိုခွက်ကလေးနဲ့တက်ထည့်ထားပြီးတော့မှကျွန်တော်တို့လိုတော့ခွက်ပြည့်အောင်ကျွန်တော်တို့ရေခဲကိုထည့်ပေးလိုက်ပါဒါမဲ့ဒီရေခဲကနည်းနည်းတော့ရိုက်ခွဲပြီးထည့်ပေးပါနော်ကျွန်တော်ကတော့ဒါပြမှာဖြစ်တဲ့အတွက်ကျွန်တော်ဒီတိုင်းရနဲ့ထည့်ထားလိုက်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီပေါ်လေးကနေပြီးတော့မှတော့ပင်းအနေနဲ့ကျွန်တော်တို့kiwi အသီးစစ်လေးတွေပါရှိခဲ့မယ်ဆိုရင်ပြီးပြီးတော့မှဒီအခန်းလေးမှာတင်ပေးတာမျိုးတို့ထိုးထည့်ရမျိုးတို့လုပ်ပေးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့kiwi soda တစ်ဖက်ရတော့ပါပြီအရောင်လေးကလည်းစိမ့်လေးနဲ့ဒီမှာအောက်မှာနေမှာကျတော့ kiwi ရဲ့အသီးအစိမ်းရောင်လေးပေါ်ပြီးတော့အပေါ်မှာကျွန်တော်တို့ soda ပုံစံလေးနဲ့တောက်ကောင်းတဲ့ soda လေးတစ်ခုကိုရသွားပြီဖြစ်ပါတယ်နောက်ဗီဒီယိုတွေမှာလည်းကျွန်တော်ဒီအေးနဲ့ပတ်သက်ပြီးတော့မှဖြောပုံဖြောဆက်နည်းတွေကိုကျွန်တော်ဝင်ပြတော့မှာဖြစ်တဲ့အတွက်ကျွန်တော် channel လေးကို like and subscribe လေးလုပ်ပေးဖို့ကျွန်တော်မြတ်တာရက်ခပါတယ်အဆုံးထိကြည့်ရှုပေးလို့လည်းအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ